မဘလဖာပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီတစ်ပတ်တင်ဆက်ပေးခြင်းတဲ့အကြောင်းအရာလေးကတော့ဝေးချတဲ့သူတွေရှောင်ရမယ့်သစ်သီး၅မျိုးကိုဖော်ပြပေးသွားမှာဖြစ်ပါတယ်အသီးအနှံတော်တော်များများအကျန်းမာရေးအတွက်များစွာအထောက်အကူပြုတာကိုတွေ့ရပါတယ်ဒါပေမဲ့ဝေးချနေတဲ့သူခန္ဓာကိုယ်တွင်ကယ်လိုရီဓာတ်များတဲ့သူတွေအနေနဲ့တော့ဝေးချခြင်းမှာအထောက်အကူမဖြစ်တဲ့အပြင်မစားသုံးသင့်တဲ့သစ်သီးမျိုးစားတွေရှိနေလို့အခုပဲဖော်ပြပေးလိုက်ပါတယ်ငပြောသည်လူအများစုကတော့ငပြောသည်ကိုမနှက်စာအဖြစ်ထည့်သွင်းစားသုံးနေရှိပါတယ်။အရသာရှိတဲ့အပြင်ဘိုက်ဝါစီကြီးတော့တဏိတာခွန်အားဖြစ်စေတာမို့လို့ငပြောသည်ကစားသုံးပြီးတဲ့တတိတမျိုးပဲဖြစ်ပါတယ်။ဒါပေမဲ့ငပြောသည်မှာပါဝင်တဲ့ကယ်လိုရီဓာတ်က180အထိပါဝင်လာကြမလို့ကယ်လိုရီဓာတ်များတဲ့သူတွေနဲ့ဝေးချနေတဲ့သူတွေကတော့ငပြောသည်ကိုအလွန်ကြုံမစားသုံးသင့်ပါဘူး။ Cherry သည်Cherry D ကတရားဓာတ်များစွာပါဝင်တဲ့အတွက်ခန္ဓာကိုယ်တွင်တရားဓာတ်တိုးစီတဲ့အပြင်အလွန်အကျွံစားသုံးမိမယ်ဆိုရင်ကိုယ်လေးချိန်တက်လာနိုင်ပါတယ်။ဒါ့အပြင် Cherry D မှာပါဝင်တဲ့ Potassium ဓာတ်ကခန္ဓာကိုယ်တွင်မှာပိုရှင်နေတဲ့ Sodium ဓာတ်ကိုလျှော့ပါးစေတာမို့လို့သွေးပေါင်ချိန်မကြာခဏချတတ်သူတွေအနေနဲ့ရှောင်ကျဉ်သင့်တဲ့အသီးတစ်မျိုးပါပဲ။ထောပတ်တီးရနို့မှာပါဝင်တဲ့အစီနဲ့ညီမျှတာမို့လို့အစီတက်များတဲ့တက်တီးလို့ပြောလို့ရပါတယ်။ဒါကြောင့်မလို့ဝိတ်ချနေတဲ့သူတွေကတော့ထောပတ်တီးကိုစားသုံးမှုမသင့်တော့ပါဘူး။ခန္ဓာကိုယ်အတွက်အကျိုးပြုတဲ့အစီတက်တွေပါဝင်နေပေမဲ့ဝိတ်ချနေတဲ့သူတွေဖို့တော့ကယ်လိုရီဓာတ်တိုးလာနိုင်တဲ့အတွက်ကြောင့်အလွန်ကြုံမစားသုံးသင့်ပါဘူး။ကတုတ်တီးကပန်းသီးလို့ခေါ်တဲ့ကတုတ်တီးကတော့ပိုတက်ဆီယမ်ဓာတ်ကျွဲဝစွာပါဝင်တဲ့အတွက်ကျန်းမာရေးကိုများစွာအထောက်အကူပြုပါတယ်။ဒါပေမဲ့အလွန်ကြုံစားသုံးမိမယ်ဆိုရင်တော့အချမ်းမရေကိုထိခိုက်စေနိုင်ုံသာမကဘူးခိုးလေးချိန်တက်လာနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ကတုတ်တီးကတရားတက်ပြေဝစွာပေါဝင်နေတဲ့အတွက်ဝိတ်ချနေသူတွေရှောင်ကျဉ်သင့်တဲ့အသီးတစ်မျိုးပါပဲ။တရက်တီတရက်တီကတော့အမြင့်တန်းနဲ့ဗီတာမင်စီတွေများစွာပေါဝင်တဲ့အသီးပဲဖြစ်ပါတယ်။ဒါပေမဲ့တရားတက်လည်းများစွာပေါဝင်တာကတော့သတိပြုဖို့လိုပါတယ်။တရက်တီမှာပေါဝင်တဲ့တရားတက်ကသွေးရင်းတရားတက်ကိုမြင့်တက်စေနိုင်တဲ့အတွက်ကြောင့်မှဒါကြောင့်မလို့ဝိတ်ချနေတဲ့သူတွေအဖို့တော့အလွန်ကြုံစားသုံးမိမယ်ဖြစ်ပါဘူး။